အဲ့ဒီလူကသူ့ရဲ့ CEO ဇနီးတဲ့စီကိုလက်မှတ်ထိုးဖို့အတွက်စာရွက်စာတမ်းနှစ်ဆောင်ကိုမတိမတာလေးလာပေးသွားပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့အတွင်းရေးမှူးကသူ့ကိုအလုပ်ကျွေးပြုဖို့အနားကိုရောက်လာခဲ့ပါတယ်။သူနဲ့နီးစပ်ဖို့ပဲစိတ်ဆောနေတာကြောင့်စာရွက်တွေကိုကြည့်တောင်မကြည့်ပဲလက်မှတ်ထိုးလိုက်မိတာပေါ့။ဒါပေမဲ့အဲ့ဒီလူအပြင်ထွက်ခါနီးမှာသူ့ဇနီးရဲ့မင်္ဂလာလက်စွပ်ကအမိုက်ပုံးနဲ့ရောက်နေတာကိုသတိထားမိသွားပါတယ်။အံ့ဩဖို့ကောင်းတာကသူဒေါသတကြီးပောက်ကွဲမသွားခဲ့ပါဘူး။သူကလေတံအေးလေးနဲ့ပဲစူဝံနှုတ်ဆက်ပါတယ်လို့ပြောခဲ့ပါတယ်။နှုတ်ဆက်ပြီးတာနဲ့သူဟာအလုပ်ထွက်ဖို့အတွက်အိတ်ခက်အားဌာနစီကိုတန်းသွားခဲ့တော့တာပေါ့။အိတ်ခက်အားရဲ့ဒရိုက်တာကသူဟာကုမ္ပဏီရဲ့အသက်သွေးကြောဆိုတာသိထားတာကြောင့် CEO အရင်ဆုံးလက်မှတ်ထိုးရမယ်ဆိုပြီးအချိန်ဆွဲထားလိုက်ပါတယ်။ဒရိုက်တာမှသိမထားတာကတော့သူ့ဇနီးဖြစ်သူကိုပေးခဲ့တဲ့စာရွက်နှစ်ဆောင်ဟာကွာရှင်းစာချုပ်နဲ့အလုပ်ထွက်စာဖြစ်နေတာပါပဲ။ပြီးတော့သူ့ကိုဒီလိုမျိုးထွက်ခွာသွားအောင်အတင်းအကျပ်တွန်းအားပေးခဲ့တာကတော့သူ့ဇနီးရဲ့တစ္ဆာဖောက်မှုကြောင့်ပဲဖြစ်ပါတယ်။သူဟာတစ်ချိန်ကကမ္ဘာပါရမီအပါဆုံးဂျိုဒူးစနစ်တီထွင်သူဖြစ်ခဲ့မှုပေမဲ့ဇနီးဖြစ်သူရဲ့လုပ်ငန်းတစ်ကိုပံ့ပိုးပေးဖို့အတွက်အာကာသအေဂျင်စီကနေထွက်လာခဲ့တာပါ။သူ့ရဲ့ဦးဆောင်မှုအောက်မှာဇနီးဖြစ်သူရဲ့ကုမ္ပဏီဟာစကိုင်းရင်စနစ်ကိုအောင်မြင်စွာတီထွင်နိုင်ခဲ့ပါတယ်။ဒါပေမဲ့ထုတ်ကုန်မိတ်ဆက်ပွဲမစခင်နိုင်ပိုင်းလိုမှာပဲအဲ့ဒီစနစ်ကအကြီးအကျယ်ချိုးယွင်းသွားခဲ့ပါတယ်။လုပ်ဖော်တွေလည်းတခြားရွေးချယ်စရာမရှိပဲသူ့စီပဲအကူအညီတောင်းခဲ့ရတော့တာပေါ့။သူ့ရဲ့ညွှန်ကြားမှုအောက်မှာတစ်ဖွဲ့လုံးညလုံးပေါက်အလုပ်လုပ်ခဲ့ကြပြီးနောက်ဆုံးမှာတော့စနစ်ကိုပြန်ကောင်းအောင်လုပ်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာပဲအဲ့ဒီချိုးယွင်းချက်ဟာသူ့ဇနီးခန့်ထားတဲ့နိုင်ငံခြားပြန်ဒုတိယဒရိုက်တာအစ်ကလုပ်ငန်းလည်ပတ်မှုကုတ်တွေကိုခွင့်ပြုချက်မရှိပဲပြောင်းလဲလိုက်လို့ဖြစ်ရတာမှန်သူတို့သိလိုက်ရတာပါ။တစ်ဖက်မှာလည်းအာကာသအေဂျင်စီကသူ့ကိုပြန်လိုက်ရှာနေတယ်လို့ဂျပန်နဲ့ကိုရီးယားကပြိုင်ဘက်ကုမ္ပဏီတွေကလည်းသူ့ကိုခေါ်ယူဖို့မျိုးစုံနဲ့စူးစမ်းနေကြပါတယ်။သူအေးအေးဆေးဆေးပဲပါဆယ်ထမင်းမှုစားနေတော့မှအလုပ်ဖော်တယောက်ကအပြေးလွှားရောက်လာပြီးလူမှုကွန်ရက်ကိုကြည့်ဖို့လာပြောပါတယ်။အဲ့ဒီအချိန်ကြာမှပဲသူ့ဇနီးကအဲ့ဒီဒုတိယဒါရိုက်တာကိုဇိမ်ခံကားတစ်စီးဝယ်ပေးထားမှန်းသူသိလိုက်ရတာပါ။အဲ့ဒီနှစ်ယောက်ဟာအွန်လိုင်းပေါ်မှာချစ်သူတွေလို့လိုနေကြပြီးသူ့ဇနီးကလည်းအဲ့ဒီလူဟာစနစ်ကုတ်ကိုမြင့်တင်ပေးခဲ့တဲ့နိုင်ငံခြားယင်းနှိမ့်ညံ့သူနှစ်ယောက်ကိုခေါ်ပေးခဲ့တဲ့ကုမ္ပဏီအတွက်အများကြီးစွမ်းဆောင်ပေးခဲ့တယ်ဆိုပြီးသူ့ရဲ့အရေးချင်းတွေကိုချီးမွမ်းခန်းဖွင့်နေတာပေါ့။ဘဝင်မြင့်နေတဲ့အဲ့ဒီကောင်ကဝန်ထမ်းတွေကိုအလုပ်ခိုးနေကြတယ်ဆိုပြီးဆွဆွဲပြောဆိုလာပါတော့တယ်။သူအဲ့ဒီလိုပြောလိုက်တဲ့ခဏမှာပဲသူခြံခဲ့တဲ့ပြဿနာတွေကိုရှင်းပေးခဲ့ရတဲ့ဝန်ထမ်းတွေဟာဒေါသအိုးပောက်ကွဲသွားကြပါတယ်။အဲ့ဒီလူကလူတိုင်းရဲ့စူးစမ်းအားထုတ်မှုအတွက်ရှေ့ကနေမမမတ်ပြောပေးခဲ့ပေမဲ့အဲ့ဒီကောင်ကတော့ CEO ရဲ့မျက်နှာသာပေးမှုကိုယုံကြည်ပြီးထောင်ထောင်မောင်းမောင်းနဲ့သူ့ရဲ့ပါဆယ်ထမင်းမှုကိုပုတ်ချပစ်လိုက်ပါတယ်။အဲ့ဒီကောင်ကသူ့ကိုကုမ္ပဏီစည်းကမ်းဖောက်ဖျက်တယ်လို့ဆွဆွဲတဲ့အချိန်မှာသူကလည်းမိမိကိုယ်ကိုတကယ်ဒရိုက်တာအစ်စ်ဖြစ်ကြောင်းပြန်ပြီးသတိပေးလိုက်ပါတယ်။အဲ့ဒီနောက်မှာတော့အဲ့ဒီကောင်ကသူနဲ့ဌာနတစ်ခုလုံးရဲ့ကောင်းကောင်းမွန်မွန်လှုပ်ဆောင်ချက်အားလုံးကိုအရှက်မရှိပဲသူ့ရဲ့အကျိုးအမြတ်ဖြစ်သိမ်းပိုက်လိုက်ပါတော့တယ်။ဝန်ထမ်းတွေလည်းဒေါသထွက်ပြီးသူ့ရဲ့အောက်တန်းကျတဲ့လှည့်ကွက်တွေကိုဖွင့်ချလိုက်ကြပါတယ်။သူတို့ကအဲ့ဒီကောင်ကိုဖားရတတ်တဲ့မွေးဟောက်တစ်ကောင်ပဲဖြစ်တယ်လို့ဝိုင်းပြီးကဲရဲ့ရှုတ်ချကြတာပေါ့။ဒေါသလည်းထွက်ရှက်လဲရှက်သွားတဲ့အဲ့ဒီကောင်ကဝန်ထမ်းတွေကိုလိုက်ဆဲဆိုတော့တာကြောင့်အဲ့ဒီလူကသူ့ကိုပညာပေးဖို့ပြင်လိုက်ပါတယ်။ကွက်တိပါပဲအဲ့ဒီအချိန်မှာသူ့ဇနီးရောက်လာခဲ့ပါတယ်။အဲ့ဒီကောင်ကချက်ချင်းပဲတနာစရာကောင်းတဲ့ရုပ်ဖမ်းပြီးဇလန်းကိုလိန်ညာကလူတိုင်းကိုဥဆောင်ပြီးသူ့ကိုအနိုင်ကျင့်နေပါတယ်ဆိုပြီးဆွဆွဲပါတော့တယ်။အဲ့ဒီလူကအမှန်တိုင်းရှင်းပြပြီးငင်းခုန်ခဲ့ပေမဲ့ပြန်ရလိုက်တာကတော့ဇနီးဖြစ်သူစီကပြင်းထန်တဲ့ပါရိုက်ချက်တစ်ခုပါပဲ။အဲ့ဒီနောက်သူမကနိုင်ငံခြားပြန်လူချောလေးဘက်ကနေကာကွယ်ပေးပြီးသူ့လင်ယောက်ျားကိုအဲ့ဒီလူစီတောင်းပန်ဖို့အတင်းအကျပ်တောင်းဆိုခဲ့ပါတယ်။သူကပြက်ပြက်သားသားညှင်းဆိုလိုက်ပြီးရင်းနှီးမြှုပ်နှံသူတွေအလိုရှိတာက9နှစ်တာပတ်လုံးကြိုးပမ်းခဲ့တဲ့သူတေသနာနဲ့ဖွံ့ဖြိုးရေးရလဒ်တွေဖြစ်ပြီးသူမအမွှမ်းတင်နေတဲ့နိုင်ငံခြားပြန်ပညာတတ်ဆိုသူမဟုတ်ကြောင်းရှင်းရှင်းလင်းလင်းပြောပြလိုက်ပါတယ်။သူ့ရဲ့စကားလုံးတွေကဝန်ထမ်းတွေရဲ့ရင်ထဲကိုထိမှန်သွားစေပြီးမိမိဘက်ကအခြေအနေမကောင်းတော့တာကိုမြင်လိုက်ရတဲ့အဲ့ဒီကောင်ကကလေးလိုချွဲပြလာပါတယ်။သူ့ကိုကာကွယ်ဖို့အတွက်ဇနီးဖြစ်သူကသူ့လင်ယောက်ျားရဲ့နရွက်ကိုတောင်ဆွဲလိမ်လိုက်ပါသေးတယ်။ခံချမ်းကျဲရှင်ကိုအိမ်မှာပဲမာနာကြီးတယ်လို့ကျမထင်ခဲ့တာတကယ်အရေးချင်းရှိသူပေါ်မှာဒီလောက်အထိတဝန်တိုပြီးသဘောထားသိမ့်လိမ့်မယ်လို့မမျှော်လင့်ထားဘူး။အဲ့ဒီနောက်သူမကသူ့ကိုဒရိုက်တာယာဒူးကနေထုတ်ပယ်လိုက်ကြောင်းကြေညာပြီးအဲ့ဒီကောင်အောက်မှာအလုပ်လုပ်ဖို့အမိန့်ပေးခဲ့တယ်လို့အဲ့ဒီကောင်ယာဒူးတိုးတာကိုဂုဏ်ပြုဖို့အတွက်ဂုဏ်ယူဝင့်ကြွားစွာနဲ့အတူတူတောက်စားဖို့ခေါ်သွားခဲ့ပါတယ်။နှစ်အတော်ကြာအောင်မျိုးသိပ်ခဲ့ရတဲ့နာကျင်မှုတွေအားလုံးဟာအဲ့ဒီအချိန်မှာပဲဓာတ်တစင်းအဖြစ်ပြောင်းလဲသွားပြီးတစ်ဖက်သက်သာဖြစ်ခဲ့မှုတဲ့နုနယ်တဲ့အချစ်စစ်ကိုတက်တက်ကြီးထိုးဆိုင်လိုက်တယ်လို့ဖြစ်သွားခဲ့ရပါတယ်။အဲ့ဒီညအိမ်ပြန်ရောက်တဲ့အခါသတင်းပေါက်ရဲ့မိန်ပြပြအလင်းရောင်ကနေတဆင့်အထဲကရုပ်ဆိုးကြီးတန်လာတဲ့မြင်ကွင်းကိုသူမြင်လိုက်ရပါတယ်။ဒေါသတကြီးနဲ့ပဲသူဟာသူ့ဇနီးစီဖုန်းဆက်လိုက်ပါတော့တယ်။မျောလင့်ထားတဲ့အတိုင်းပဲသူကြားလိုက်ရတာကနောက်ထပ်လိမ်ညာမှုတစ်ခုပါပဲ။သူစိတ်ပြက်လက်ပြက်နဲ့အခန်းထဲကိုရှောက်ဝင်လာတဲ့အခါဝိုင်းကွက်နှစ်ခွက်ကစပွဲပေါ်မှာအစင်သင့်ရှိနေပါတယ်။အပြစ်မကင်းတဲ့သူ့ဇနီးကအချိုတက်ဖို့ကြိုးစားပေမဲ့သူမရဲ့လေဘင်းကတိတာထင်ရှားလာတဲ့အနမ်းအမတ်သားကတော့အရာအလုံးကိုတက်တည်ပြနေခဲ့ပါပြီ။အဲ့ဒီခဏမှာပဲသူ့ရဲ့နှလုံးသားတစ်ခုလုံးလုံးဝအေးဆက်သွားခဲ့ရတော့တာပေါ့။သူမရဲ့ဟန်ဆောင်ချစ်တွေကိုယွန်ရှာလွန်းတာကြောင့်သူဟာသူမကိုတုံးဖယ်ပစ်လိုက်ပါတယ်။အဲ့ဒီအခါသူမကဟန်မဆောင်တော့ပဲလင်ယောက်ျားဖြစ်သူကိုအတုံးမကျတဲ့သူလိုတက်တက်ကြီးပြောချပစ်လိုက်ပါတော့တယ်။အဲ့ဒီကောင်သားမကြိုးစားရင်10ဘီလီယံယင်းနှိမ့်မြုပ်နှံမှုရလာမှာမဟုတ်ဘူးလို့လည်းသူမကပြောဆိုခဲ့ပါတယ်။သူမရဲ့မျက်စိကမ်းမှုကိုသူအကြီးကျယ်ဒေါသထွက်ခဲ့ပေမဲ့သူမကတော့ဘာကိုမှမမှုတဲ့ပုံစံမျိုးလုပ်နေခဲ့တာပါ။လက်ဖြောက်တစ်ချက်တီးလိုက်ရုံနဲ့အပြေးလွှာရောက်လာတတ်တဲ့ခွေးလေးတစ်ကောင်လိုပဲသူ့ကိုသူမကမာနတခွဲသားနဲ့ထင်မှတ်ထားခဲ့တာဖြစ်ပါတယ်။တရက်အတွင်းမှာပဲဖြစ်ပျက်ခဲ့သမျှအရာအလုံးကသူ့ကိုအစိတ်စိတ်မွာမွာဖြစ်စေခဲ့ပါပြီ။နှလုံးသားတစ်ခုလုံးနဲ့ကာကွယ်ပေးခဲ့တဲ့ဇနီးတွေကသူ့
ကိုတစ္ဆာဖောက်ခဲ့ပြီး9နှစ်တာပတ်လုံးတိတ်တဆိတ်ပေးဆက်ခဲ့မှုတွေကလည်းဘာမှမဟုတ်တယ်လို့မျိုးအဆက်ဆံခံခဲ့ရပါတယ်။သူမကသူ့အပေါ်တန်မိုးမထားတမတော့ဒီနေ့ကစပြီးသူတို့နှစ်ဦးဟာကိုလန်းကိုလျှောက်ကြရုံပါပဲ။နောက်တစ်နေ့မှာတော့တခါမှထမင်းမချက်ဘူးတဲ့သူ့ဇနီးကမချက်တက်မပြုတ်တက်နဲ့မနှက်စာပြင်ဆင်နေခဲ့ပါတယ်။အတိတ်ကအမှတ်တရတွေကသူ့ရဲ့စိတ်အာရုံတွေကိုတိုးဝေးဝင်ရောက်လာခဲ့တာပေါ့။သူတို့ချစ်သူဘဝတုန်းကသူမအတွက်တစ်သက်လုံးထမင်းချက်ကျွေးပါမယ်လို့သူကတိသစ္စာပြုခဲ့ပူပါတယ်။သူဟာအိမ်မှုကိစ္စအလုံးကိုတာဝန်ယူမှာဖြစ်ပြီးပိုင်ဆိုင်မှုတွေကပြတစ်ချက်မှယူမှာမဟုတ်ပါဘူး။အမှတ်တရတွေကအဲ့ဒီနောက်ဆုံးနှွေးထွေးမှုလေးကြောင့်ပဲဇနီးတဲ့အတွက်နောက်ဆုံးအကြိမ်ဖြစ်ဟင်းတနက်ချက်ကျွေးဖို့သူဆုံးဖြတ်လိုက်ပါတယ်။သူမကတော့လင်ယောက်ျားဖြစ်သူကနောက်တစ်ကြိမ်အလျှော့ပေးပြန်ပြီးအမှတ်နဲ့အဲ့ဒီကောင်နဲ့တွားပြီးရိုဘိုအတွက်ပျော်ပျော်ရွှင်ရွှင်ပဲထွက်သွားခဲ့ပါတယ်။ဒါပေမဲ့သူပေါင်မုတ်ကိုစစားခါနီးမှာပဲအဲ့ဒီမနက်စာဟာသူ့အတွက်ပြင်ဆင်ထားတာလုံးဝမဟုတ်မှန်းသိလိုက်ရပါတယ်။အဲ့ဒါကကုမ္ပဏီကသူမရဲ့ချစ်သူငယ်လေးစီယူသွားပေးဖို့အတွက်လုပ်ထားတာဖြစ်နေတာပေါ့။မိမိဘာသာအထင်ကြီးမိသွားတဲ့အတွက်သူဟာကိုပဲရေမောမိပါတော့တယ်။မထွက်သွားခင်မှာသူ့ဇနီးကဒီနေ့မိတ်ဆက်ပွဲဟာအရေးကြီးတာကြောင့်ပုံစံမကျတဲ့ရုပ်ရည်နဲ့လာပြီးသူမကိုအဆက်မခွဲဖို့တတိပေးသွားခဲ့ပါတယ်။အဲ့ဒါကသူစိတ်ကူးထားတဲ့အတိုင်းကွက်တိဖြစ်တာကြောင့်သူဟာတက်တက်ရရနဲ့စမတ်ကြကြပြင်ဆင်လိုက်ပါတော့တယ်။ကုမ္ပဏီမှာ CEO အဆင့်ရှိတဲ့သူ့ရဲ့ဘာရှင်းအသစ်တစ်ခုပေါ်ထွက်လာပြီးအတင်းပြောနေကြတဲ့မိန်းကလေးတွေအားလုံးကိုအံ့ဩမြင်တက်သွားစေခဲ့ပါတယ်။သူပြင်ဆင်ထားတဲ့စာရွက်စာတမ်းတွေကိုစစ်ဆေးပြီးနောက်မှာတော့ထွက်ခွာသွားဖို့ရာနှုန်းပြည့်ဆုံးဖြတ်လိုက်ပါပြီ။သူ့ဇနီးရဲ့ရုံးခန်းတကားကိုတွန်းဖွင့်လိုက်တဲ့အခါမှာတော့အဲ့ဒီနှစ်ယောက်တွဲနဲ့ယုံနေကြတာကိုမြင်လိုက်ရတာပေါ့။ပြီးတော့အဲ့ဒါကဇလန်းအစကမြင်ကွင်းစီကိုပြန်ခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။သူဟာတစ်ချိန်ကပျော်ရွှင်မှုရဲ့ပြရုပ်ဖြစ်ခဲ့တဲ့မင်္ဂလာလက်စွပ်ကိုပြက်ပြက်တသားချုပ်ပြီးအဝေးကိုလွှင့်ပစ်လိုက်ကသူ့ဇနီးနဲ့အဲ့ဒီရုပ်ဆိုးလာတဲ့အတိတ်ဆိုးတွေကိုအပီးတိုင်နှုတ်ဆက်လိုက်ပါတယ်။အဲ့ဒီနောက်မှာတော့သူဟာအာကာသအေဂျင်စီကိုပြန်တော့မယ်လို့သူ့ရဲ့မျိုးဆက်သစ်လုပ်ဖော်ကိုင်ဘက်ကိုပြောပြခဲ့ပါတယ်။တစ်ဖက်မှာလည်းမိတ်ဆက်ပွဲအခမ်းအနားမှာနိုင်ငံခြားယင်းနှိမ့်မြုပ်နှံသူတွေဟာစနစ်ရဲ့ဖွံ့ဖြိုးတိုးတက်မှုအပေါ်အံ့ဩမြင်တက်နေကြပြီးသူ့ရဲ့အမည်နာမကိုပဲတစ်ဖောက်ခွာပြောနေကြတာပါ။ဘာပဲဖြစ်ဖြစ်သူဟာတကမ္ဘာလုံးကလူတိုင်းလိုချင်နေကြတဲ့ကျွမ်းကျင်ပညာရှင်တစ်ယောက်ဖြစ်နေလို့ပါပဲ။ဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီကောင်ကသူ့ရဲ့အောင်မြင်မှုတွေအကြောင်းကြွားလုံးထုတ်နေစေဖြစ်တယ်လို့ဇနီးဖြစ်သူကလည်းမျက်လုံးထဲမှာအသေးပုံတွေနဲ့သူ့ကိုချီးကျူးနေခဲ့ပါတယ်။အခမ်းအနားမှုကပွဲအကြောင်းမိတ်ဆက်ပေးပြီးမိတ်ဆက်ပွဲစတင်တော့မဲ့အချိန်ထိအဲ့ဒီလူကတော့ပေါ်မလာသေးပါဘူး။သူမကဒေါသတကြီးနဲ့ပဲသူ့ကိုတာဝန်မဲ့သူတစ်ယောက်အဖြစ်ဆွဆွဲပြီးအတန်ဖိုင်ပို့လိုက်ပါတယ်။တခြားနည်းလမ်းမရှိတော့တဲ့အတွက်သူမဟာအဲ့ဒီကောင်ကိုပဲအစားထိုးရှင်းလင်းတင်ပြဖို့မဖြစ်မနေအကြံပြုလိုက်ရပါတော့တယ်။ရှင်းလင်းတင်ပြမဲ့သူကအဲ့ဒီလူမဟုတ်မှန်းယင်းနှိမ့်မြုပ်နှံသူတွေကြားလိုက်ရတဲ့ခဏမှာပဲသူတို့အားလုံးကသဘောတူညီချက်ကိုဖျက်သိမ်းမယ်လို့ပြောလာကြပါတယ်။လူအုပ်ကြီးတခဲနဲ့ဆူညံသွားပြီးအခြေအနေတစ်ခုလုံးထိမ့်မနိုင်သိမ့်မရဖြစ်သွားခဲ့ရတာပေါ့။သူမကလည်းအဲ့ဒီလူကိုအမြန်ဆုံးခေါ်လာဖို့တယောက်ယောက်ကိုချက်ချင်းအမိန့်ပေးလိုက်ပါတယ်။မမသူအလုတ်ထွက်သွားပါပြီ။ဘာကြီး